ကျမရှင်ကိုတုတ်ချစ်ခဲ့တာပါကျမရဲ့အချစ်ကိုတတ်သိပြဖို့ကိုနှလုံးသားကိုထုတ်ပြီးရှစ်လက်ထဲကိုထည့်ပေးခဲ့ဘူးတယ်ဒါပေမဲ့သူ့အီလုံးနဲ့ရှင်ကတော့ကျမတီဆုံးသွားတာကိုတောင်စိုးစင်းမြနောင်တနေရပဲကြည်နေခဲ့တယ်ဒါတွေဟာလွန်ခဲ့တဲ့နှစ်ပေါင်း200ကပေါ့ကျမဟာ Collins မိသားစုရဲ့အိမ်ပေါ်တစ်ယောက်ဖြစ်ပြီးသခင်လေးကိုတိတ်တခိုးချစ်နေခဲ့သူပါဒါပေမဲ့သူကကျမကိုစွန့်ပစ်ပြီးဂုံတရေရှိအမျိုးသမီးတဦးနဲ့စိစက်ခဲ့တယ်အချစ်ကြီးတဲ့လောက်အမုန်းကြီးတဲ့ကျမဟာကလင်စားချီဖို့ဆုံးဖြတ်လိုက်ပြီးရုပ်ထုကိုပြိုးကြစီက Collins ရဲ့မိဘတွေကိုဖိတက်ခဲ့တယ်အဲ့ဒီနောက်သူ့ရဲ့စိစက်ထားသူကိုကျိန်စာတိုက်ပြီး6ကမ်းပါးပေါ်ကနေခုန်ချခိုင်းခဲ့တယ် Collins ကသူ့ချစ်သူနောက်ကိုလိုက်တည်ဖို့ကြိုးစားခဲ့ပေမဲ့ကျမကခွင့်မပြုခဲ့ပဲသူ့ကိုဗမ်ပိုင်ယာတကောင်ဖြစ်အောင်ကျိန်စာတိုက်ပြီးရွာသားတွေကိုမြောက်ထိုးပင်ကော်လုကမြေအောက်ထဲမှာနှစ်ပေါင်း200ကြာအောင်အရှင်လက်လက်မြုပ်နှံခဲ့ပါတယ်နှစ်ပေါင်း200အကြာမှာတော့လုသားတွေကခေါင်းတလားကိုတူးဖော်မိရာကနေသူပြန်လဲလွတ်မြောက်လာခဲ့ပြီးကျမကတော့မြို့ရဲ့ဩဇာအရှိဆုံးစီးပွားရေးလုပ်ငန်းရှင်ဖြစ်နေပါပြီကျမကသူ့ကိုနီးလန်းပေါင်းစုံနဲ့ပြန်ပြီးဖျားယောင်းခဲ့ပြီမြဲသူကတော့သူ့ရဲ့ချစ်သူဟောင်းပြန်လဲဝင်စားလာသူနဲ့ပဲပြန်တွေးမိခဲ့ပြန်တယ်ဒေါသတွေအလိတ်လိုက်ထွက်လာတဲ့ကျမဟာသူ့ကိုနောက်တစ်ချိန်ခုံးတလားတဲ့ပြန်ထည့်ပိတ်လောင်ပြီးနောက်ထပ်ရာစုနှစ်အနည်းငယ်ကြာမှတွေ့ကြတာပေါ့အချစ်လေးရေလို့ပြောပြီးကျမရဲ့အတွင်းကန်နဲ့သူ့မျက်နှာကိုအုပ်ခဲ့သေးတာဒါပေမဲ့သူ့ရဲ့မျိုးဆက်တွေကသူ့ကိုပြန်လဲကေတင်ခဲ့လို့ကျမလေးကျမရဲ့ဆုံးမအစွမ်းတွေကိုအတုံးချပြီးသူတို့မိသားစုတစ်ခုလုံးကိုအမြင့်ပြတ်တတ်ဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့ကျမတတ်ခဲ့သမျှလူတွေရဲ့ဝိညာဉ်တွေပြန်လာတဲ့အချိန်မှာတော့ကျမဟာဖန်ဆိုင်ကြီးအောင်မှာပြီးသိဆုံးခဲ့ရပါတယ်မင်းကဆုံးမပဲမင်းကအချစ်ဆိုတာကိုဘာမှနားမလည်ဘူးဆိုတဲ့ Collins ရဲ့ရက်ဆက်တဲ့စကားလုံးတွေကပဲကျမရဲ့တကိအချစ်တွေကိုနောက်ဆုံးမှတပ်ပြတ်လိုက်ပါတော့တယ်